wisdom ga pe de instruction instruction tin lo da instruction nyon pya chin pinya tin ni pe ma di ni so yin pi bi mian ne amen a chano life ga chano wisdom ne twa da ga ba ma su taung chin ne da chan ta me so number 1 africa phet ma ta me di ne thi ma chan ta ta so lo shin ngwe a yin ga ni ko la ga ဘုရ ားသခင်ကငွေမလာခင် wisdom ကပြောနေတာငါ instruction ပေးခြင်းတယ်တင်းရငွေကြေးထိုးဖောက်မှုတွေဟာဘုရားက wisdom ကနေပေးမှာအာမင်ဒါကြောင့်တင်း wisdom နဲ့ပြည့်ရမယ်လူတော်များဆရာ prophecy ပဲပေးပါဆရာရ wisdom မပေးပါနဲ့နှုတ်ငွေရင်ငါ prophecy ကို၎င်းလို့မပြောဘူး prophecy ကတချို့သောပြဿနာတွေနဲ့ deal လုပ်တယ်ဒါမဲ့တင်း wisdom လို့လေတင်းစဉ်းစားကြည့်ပါညံမှမရှိတဲ့သူကိုရဲရင်ချင်းအစွမ်းတတိလက်တင်ပေးလိုက်ရင်တတိအပြည့်နဲ့စင်ပေါ်မှာမဟုတ်တာလို့တော့ရောလက်တင်နဲ့ကိုတော့ရဲရင်ချင်းအစွမ်းပေးပါအရန်တတိရှိသွားပြီအမားတွေဟောရင်ဘယ်လိုလုပ်မလဲအရန်တတိရှိသွားပြီအမားတွေလှုပ်လာရင်ဘယ်လိုလုပ်မလဲဒါကြောင့်အချို့တွေ wisdom ရဲ့ instruction မရှိတဲ့အခါမှာလူတွေဝေဖန်စရာဖြစ်တဲ့စူတောင်းဒီးတွေကိုသူတို့စပြီးကျင့်သုံးလာကြတယ်အရန်တော့တတိရှိတယ်ဒါပေမဲ့ wisdom ရဲ့ instruction တို့မှမရှိဘူးလွဲလာကြတယ်ညညူးတာတွေကိုပြောလာကြတယ်လွဲတဲ့အရာတွေကိုသွားလုတ်ခိုင်းကြတယ်ဘာဖြစ်လို့လဲ wisdom မလာလို့အဲ့တော့ wisdom ကအဲ့ဓာတွေအားလုံးထက်ပို powerful ဖြစ်တယ်ဘုရားရှင်ကတင့်ကိုဒါကြောင့်ရွှေအရင်မပေးဘူးငွေအရင်မပေးဘူး तू wisdom အရင်ပေးတာဒီနေ့ငွေကြီးမှအရန်ချွေသွားတဲ့သူတွေဟာအချိန်လုံး deliverance လုပ်နေလို့မဟုတ်အဲ့ဒီ deliverance နဲ့ဆင်းရဲခြင်းနဲ့ဆိုပြေးတာမဟုတ်ဘူးငွေအရင်ကနီးကို၎င်းငွေကြီးမလာသေးဘူးငွေအရင် deliverance ကို၎င်းမဟုတ်ငွေအရင်က instruction ဒီ instruction က thin life ကိုလုံးဝ change စေတာဟောပြားကတင်းကို sophia အကြောင်း sophia ဒီ wisdom အဲ့ဒီ wisdom ကတင်းကိုဗာပေးနိုင်တယ်အကြံပေးနိုင်တယ်အာမင်ဆရာ prophecy ပေး no wisdom ကတင်းကိုဘာလို့ရမလဲပေါ်ပြလိုက်ပဲAmen. We stand up and say she am. Sia chuno say ko lo myo alaw di a cha yi ma cha yo. Myan myan me. No wisdom drat and say she am. Lu ti yak ba ba lo ma so san nai le. Sophia ma shi. Su taung a ne lo mho bu. Su taung a chi lai da so san me so prayer meeting a tu ri ya ka ba o au chou bi. Khin ni ya a long a su taung si wi ya lu ri phit lai. Lo pyo lo chuno su taung chin ko chuno ne ne show cha lai da la. No. Tu nya ne tu phit da.Amen. အခုဒီမှာဘာဖြစ်လဲဆိုရှင်ဘုရင်တရား wisdom အပြည့်စိုးစံတယ်မင်းရရှိတော့ဒီဆုံးဖြတ်ရတော့အခွင့်ရှိကြ යි ငါအပြည့်မင်းသားမူမဲ့တရားသူကြီးအပေါင်းတို့ဒီအစိုးရတော့အခွင့်ရှိကြ යි level ဘာလို့ပြောင်းသွားလဲ wisdom ကြောင့်ငါကိုချစ်တော်သူတို့ငါချစ်ငါကိုစ조사ပြီးရှာတော်သူတို့ဒီတွေ့တယ်ငါကိုစ조사ပြီးရှာမယ် wisdom တဲ့သင်စိတ်ရှိရမယ်ဒါကြောင့်ဒီမှာရှင်းသူတွေ wisdom ကိုဘုရားရှင်သင်ပေးကြတယ်ကျွန်တော်ဘုရားသခင် ministry မှာ like ခဲ့တဲ့ကဝုန်းတန်းတိုင်းဘုရားသခင်အမှုတော်မှာအသုံးမပြု wisdom ကိုသူစပြီးထည့်ပေးတာအဲ့ဒါကကျွန်တော်တို့ life ကိုလူတွေကိုများစွာကိုဥဆောင်ဖို့အတွက်မတ်တရက်စေအချို့မိခွန်းထုတ်တယ်ငါလက်တင်ဆူတောင်းခံတယ်ဘာလည်းမထူးကြအောင်ငါ deliverance လည်းလုပ်တယ်ငါဘာမှမထူးကြအောင် spiritual welfare အစာလည်းရှောင်တယ်ဘာမှမထူးကြအောင်အဲ့ဒါသူတိုက်ရတဲ့နဲ့ဆိုတာအဲ့နဲ့ပဲနဲ့ဆိုမဟုတ်ဘူး။ဒီဟာကသင် wisdom နဲ့ကြိုင်ရမယ်ကိစ္စ။ရှောလမုန်ကသူ့နေ့ရက်မှာစစ်တိုက်တာမရှိဘူး။ deliverance prayer ကြောင့်မဟုတ်ဘူး။ Oh စစ်တိုက်မယ်နဲ့ဆိုရင်ထွက်။ Oh no wisdom. Wisdom ကသင်ရဲ့ bank account ကိုဖြည့်ပေးပါစေ။သင် bank account ဖြည့်ဖို့လို့လား prophetic voice မဟုတ်ဘူး။သင် bank account ဖြည့်ဖို့လို့လားသင် wisdom ဖြစ်တယ်။ဘယ်ကောင်ကိုဖြည့်ပေးမယ် wisdom စရပါစေအဲ့ဒီ wisdom သင်ထဲကိုရောက်လာမယ်ရုပ်တရက်သင်ဘန်ကောင်ဘယ်လိုဖြည့်ရမလဲသိလာမယ်သင်ဘန်ကောင်ဖြည့်တဲ့နီးလန်းနေ supernaturally သင်ထဲကိုဘုရားရှင် wisdom ထည့်ပေးပါစေ in Jesus name